ကွန်ဝေကနိုင်မင်္ဂလာပါခင်ဗျာကျွန်တော် RP ကလည်းကြိုဆိုပါတယ်ဟုတ်ကဲ့ကျွန်တော်လည်းဝမ်းသာပါတယ်ဟုတ်ကဲ့ကျွန်တော်တို့အခုဒီကွန်ဝေကနိုင်တို့အခုဒီကိုရောက်လာလဲအရန်ဝမ်းသာတယ်ပေါ့နော်ကွန်ဝေကနိုင်ရောအခုအမေရိကရောက်လာဘယ်လိုခံစားရလဲခင်ဗျာဘယ်လိုခံစားရလဲဆိုတော့ကျွန်တော်ကအဓိကလာတာကဒီမှာရှိတဲ့ကျွန်တော်တို့စီကပြည်တော်စုသားတွေရဲ့လူဖွဲ့စည်းနေတွေ့ဖို့ပါအဲ့မှာတိုင်းသားတွေလည်းပါမယ်ကျွန်တော်တို့ဗမာတွေလည်းပါမယ်သူတို့ရဲ့ဘဝတွေကျွန်တော်နားထောင်နေတယ်အဲသူတို့ရဲ့အတွေ့အကြုံတွေကိုလည်းကျွန်တော်သိကျင်တယ်ပေါ့ပြည်တွင်းအခြေအနေတွေလည်းကျွန်တော်ပြန်ပြောပြမယ်ပေါ့ဒါကအဓိကပါနောက်ပြီးတော့ NDI ကပေးတဲ့အစုကိုလည်းယူရင်းနေပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်တို့တိုင်းပြည်ဟာဒီနိုင်ငံတွေကိုမှီအောင်လိုက်ဖို့အတွက်ကိုဘလောက်လောက်ဆိုရင်မှီနိုင်မလို့အခုအနေနဲ့တွက်မိလဲကျွန်တော်တို့အရင်ဆုံးပြင်ရမှာကျွန်တော်တို့ရဲ့စိတ်နေသဘာဝတွေကိုပြင်ရမယ်လို့ကျွန်တော်ယုံကြည်တယ်။ဘာကြောင့်လဲဆိုတော့ရုပ်ဝတ္ထုပစ္စည်းဆိုတာလူကလှုပ်တာပါ။အဲ့အရာတွေကကျွန်တော်တို့တကယ်ညီးတယ်ဆိုရင်ကျွန်တော်တို့ကဗျာတန်ရာဇာတလည်းကြွယ်ဝပါတယ်။အဲ့တော့ကျွန်တော်တို့မလိုက်နိုင်ကြတော့မရှိဘူးပေါ့။နှစ်ကာလအကန့်အသတ်တော့ရှိတာပေါ့။အဲ့အဓိကလူတွေကစိတ်နေသဘာဝတွေမပြင်ဘူးဆိုရင်တော့မရဘူးဗျာ။အထူးသဖြင့်အရင်လိုငါတို့ကအုပ်စိုးသူငါတို့ကတခင်ကြံတဲ့လူတွေပြည်သူဆိုတာအများအားအုပ်စိုးခံသူတို့ကတော့ကျွန်ဆိုတာမျိုးအဲ့ဒီတွေ့ခေါ်ရင်တော့မရဘူး။အားလုံးဟာတာတူညီမျှဆိုတဲ့တဘောလည်းတူကြရလိမ့်မယ်။နောက်ပြီးတကယ်ပြုရင်ပြောင်းလဲခြင်းနဲ့စိတ်ထားတွေလည်းရှိရမယ်။ဆိုတော့ရတော့ပြဟာပြကြွေးကြော်နေတာမဟုတ်ဘဲနဲ့ပေါ့။တကယ်ကိုဥလိုက်တဲလိုက်ပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့အတူတကွရုံးကန်ကြမယ်ဆိုတော့ကျွန်တော်ရောက်မှာပါ။ဟုတ်ကဲ့။အဲ့တော့အဲ့ဒီစိတ်ဆန္ဒတွေပြောင်းဖို့ဆိုတဲ့အခါမှာအစိုးရဘိုင်းကိုပြောချင်တာလားပြည်သူလူထုဘိုင်းကိုပြောချင်တာလား။ဒီလိုပြ။အစိုးရဘိုင်းကတစ်လျှောက်လုံးကအနည်း90လောက်ကကျွန်တော်တို့အမှောင်ချထားတဲ့ခေတ်မှာလူတွေကိုပေးထားတဲ့သတင်းစကားကပါလဲဆိုတော့မင်းလူရလို့ဖြစ်လာရင်အမိန့်တွေကိုနာခံရမယ်။ဟုတ်လားလှုပ်ဆိုရင်လှုပ်မလှုပ်နဲ့ဆိုရင်မလှုပ်နဲ့။အဲ့ဒီနှစ်ခုမှတစ်ခုခုချိုးပေါက်လို့ရှိရင်မင်းတို့အပြစ်ဒဏ်တွေခံရမယ်။အဲသူတို့လူရဲ့တဘာဝကလူရဲ့လို့ဖြစ်လာတာကထမင်းနှမ်းနဲ့စားပြီးရင်အမိန်နာခံအမဟုတ်ရင်ပြစ်ဒဏ်တွေခံရမယ်။လူဖြစ်လာတာအပြစ်ဒဏ်တွေခံရဖို့ဆိုတာမျိုးဖြစ်နေတယ်။ကျွန်တော်တို့အဲ့ဒီစိတ်နေတဘာဝတွေကိုပြောင်းပြရမှာ။ကျွန်တော်လူတိုင်းလူတိုင်းဟာနိုင်ငံသားဆိုရင်နိုင်ငံသားအခွင့်အရေးတွေရှိရမယ်။ရှိတယ်ဆိုတာသိရမယ်။ကလင်းတန်ကန်အခွင့်အရေးရှိမယ်၊တိုင်းသားအခွင့်အရေးရှိမယ်၊မျိုးသမီးအခွင့်အရေးရှိမယ်။အခွင့်အရေးတွေကိုသိတဲ့နိုင်ငံသားတွေဖြစ်ရမယ်။ပြီးရင်တာဝန်ယူမှုတွေရှိရမယ်။အဲ့နှစ်ခုကျွန်တော်လိုချင်တယ်အဲ့ဒါဆိုရင်ကျွန်တော်တို့သွားချင်တယ်ပြောင်းလဲချင်တယ်ခစ်တခုပိုကောင်းတဲ့မနက်ခံတခုကိုကျွန်တော်တို့ရပါလိမ့်မယ်ဟုတ်ကဲ့အခုလည်းဟိုနိုင်ငံကောင်းဆောင်တွေရောတချို့ပညာရှင်တွေလည်းပြောနေတာပေါ့နော်အခုကျွန်တော်တို့ဒီမြန်မာပြည်ရဲ့ဒီပြောင်းလဲအတွက်ကိုကြိုးစားတဲ့ကြိုးပမ်းမှာနှစ်ပိုင်းသွားရတယ်တပိုင်းကဒီအုတ်ချုံမှုစနစ်ပုံစံပြောင်းဖို့နဲ့တပိုင်းကအတွေးခေါ်ပုံစံပြောင်းဖို့ပေါ့အဲ့ဒီပုံမှာအခုသဘောထားဘယ်လိုရှိမလဲအမှန်တကယ်ကတော့အုတ်ချုံခံခဲ့ရတဲ့ပြည်သူတွေရောခက်ဆက်ဆက်အုတ်ချုံနေတဲ့လူတွေရောဒီကနေ့ထိရောပေါ့ဘယ်သူတွေမှအဖွဲ့အစည်းတွေနဲ့ဟိုစီမီစီကန်နဲ့စနစ်တကျလုတ်တက်တာမျိုးအချင်းမရှိခဲ့ဘူး။ဟိုတာမန်ကျွန်တော်တို့ဟိုရေကုတို့လုတ်တဲ့အသင်းတို့တပြက်လဲအသင်းတို့ကိုကျွန်တော်ဆိုလိုတာမဟုတ်ဘူး။တကယ်အများရဲ့အရေးကိစ္စနဲ့ပတ်သက်ပြီးလုပ်နေတဲ့ဟို service NGO ကိုခေါ်တဲ့ဟိုဝန်ဆောင်မှုလုတ်တဲ့လူမှုအသင်းအဖွဲ့တွေပြီးတော့အခွင့်အရေးအရာရပ်တည်ပေးရတဲ့အဖွဲ့တွေပေါ့။အဲ့ဒါတွေကအစနောက်ဘယ်သည့်အဆုံးလဲဆိုတော့အစိုးရအဖွဲ့အစည်းတွေအဆုံးအုပ်ချုပ်ရေးရန်ရာအထိအဆုံးအားလုံးတုတ်တက်တာပါလဲဆိုတော့အမိန့်ပေးတဲ့အတိုင်းကောင်တယ်ပြောရတာပဲ။ကေဟောင်းမှာစကားတခွန်းပဲရှိခဲ့တယ်။ဘာလဲဆိုတော့ရေဘူးပေါက်တာမလို့ကျင်းရေပါတာပဲလိုချင်တယ်ဆိုတာ။ तू ကကျင့်ဝတ်ကိုချိုးဖောက်ချင်ချိုးဖောက်။ तू လိုချင်တဲ့အရာရရင်ပြီးရောဆိုတာမျိုး။ဒါပေမဲ့ကျွန်တော်တို့တကယ်တကယ်ကြတော့အရက်ဖက်လူဖွဲ့စည်းတည်ထောင်ပြီးဒီမိုကရေစီသွားပြီဆိုတဲ့ခါကျတော့ကျင့်ဝတ်ကိုလိုက်နာတယ်။ငါလိုချင်တဲ့ပန်းတိုင်ဟာကျင့်ဝတ်ကိုချိုးဖောက်ပြီးမှရတာမျိုးဆိုရင်မဖြစ်ဘူး။ကျင့်ဝတ်နဲ့ညီတဲ့ဟိုလှုပ်ရှားမှုမျိုးအကောင့်ထဲပေါ်မှုမျိုးဖြစ်ရမယ်ဆိုတာမျိုးရှိတယ်။အဲ့တော့ပြန်ချုပ်လိုက်မယ်ဆိုလို့ရှိရင်လူတိုင်းလူတိုင်းဟာအဖွဲ့အစည်းနဲ့မူနဲ့စနစ်တကျလုတ်တက်တဲ့အလေးချင်းမျိုးကိုပြည်သူတွေလည်းတွေးရမယ်အစိုးရကိုယ်တိုင်လည်းတွေးရမယ်အမိန့်နာခံပြီးတော့တာဝန်ယူမှုမရှိတဲ့လူဖွဲ့စည်းရာဘယ်လိုမှဒီမိုကရေစီကိုမရောက်နိုင်ဘူးလူသားဆန်မှုကိုလည်းမေ့နေကြရတဲ့ဆိုတဲ့ဘောပေါ့ဒီလိုပြလူသားဆန်မှုမှာလူတွေမှာရှိတဲ့တာမန်လွတ်လပ်ခွင့်တွေစစ်ကူးစိတ်သားတွေကွန်မြူခွင့်တွေရှိမယ်နောက်တစ်ခုကနင့်နာဆုံးရှုံးတာတွေဖော်ထုတ်ခွင့်တွေရှိမယ်ပေါ့ဗျာအဲ့ဒါတွေကတော့တကယ်ချုပ်လိုက်တော့နိုင်ငံသားအခွင့်အရေးတွေပါပဲအဲ့ဒီမှာမှကျွန်တော်ဆိုလို့ရှိရင်နောက်မျိုးဆက်တွေလည်းကျွန်တော်စိုးရိမ်ပုံမှန်ဒီအမေရိကရောက်လာတဲ့ခါမှာကလေးတွေတွေ့ရတဲ့ခါသူတို့ကကြတော့ critical thinking ခေါ်တဲ့เนาะဒီစဉ်းစားဖို့စဉ်းစားနည်းအမျိုးမျိုးကိုလည်းသူတို့ရတယ်နောက်တစ်ခုကမတူကွဲပြားမှုတွေကိုဆွေးနွေးညှိနှိုင်းတာတဲ့ debate culture သူတို့မှာရှိပြီးသားကျွန်တော်တို့စီမှာရှိတဲ့ကလေးတွေအားလုံးကကြတော့ခစ်စနစ်ကြီးတစ်ခုလုံးကဖိထားတာဘာလဲဆိုတော့ပုံသွင်းထားတာကကျိုးနွံမှုပဲဗျကျွန်တော်တို့စီမှာကလေးတစ်ယောက်ကိုလိန်မာတယ်လို့ပြောရင်အဲ့ကလေးကကျိုးနွံတာကိုဆိုလိုတာဖြစ်နေတယ် debate ဒီမှာကျွန်တော်တွေ့တာကြတော့ဒီကလေးကထက်မြက်တဲ့ရဲဝံ့နေဆိုတဲ့အရာဟာပေါက်ထွက်စဉ်းစားတတ်တာရှိတယ်အဲဖြန့်ပြီးစဉ်းစားတတ်တာရှိတယ်စဉ်းစားမှုစဉ်းစားနည်းရအစပေါ်ဒီအမတန်ကွာနေတယ်ကျွန်တော်တို့အများကြီးကျွန်တော်ပြင်ရမယ်လို့ယူဆတယ်ဟုတ်ကဲ့အဲ့ဒီပြင်ဖို့အတွက်ကိုအခုအနေနဲ့ဒီနိုင်ငံရေးစံစံပုံစံမျိုးအဖွဲ့အစည်းနဲ့သွားမှာလားလူမျိုးရေးစံစံပုံစံမျိုးနဲ့ကျွန်တော်ကတေချာတာကတော့ဘယ်အရာမဆိုပေါ့ဗျာအမှုပညာမပါရင်တော့မရဘူးလို့ကျွန်တော်ထင်တယ်ဘာလို့ကျွန်တော်တို့အာနာရှင်စနစ်အောင်မှာနေခဲ့တဲ့စိုင်းမိုးကြီးတွေထောင်ထားတယ်လယ်သမားတွေနီလာပြီဆိုလို့ရှိရင်လယ်သမားကြီးကဒဇင်ကြီးနဲ့စဘာဝီဟိုပွေထားတယ်လယ်သမားတွေနီလာပြီဆိုဂွားကြီးကိုမြှောက်ပြထားတယ်ဒါအမှုပညာမဟုတ်ဘူးဗျာဝါဒဖြန့်ချီတက်တက်ပဲဗျာ
ဘလောက်ပဲစကများမှာစိတ်စေတနာမှန်ပေးစေပေါ့ဗျာလူတွေကနှလုံးသားထဲကိုယောက်သွားပြီးတော့တကယ်ယုံကြည်အောင်ပို့ဖို့ဆိုရင်အမှုပညာကအကောင်းဆုံးပဲလို့ကျွန်တော်ယူဆတယ်အဲ့တော့တန်းနေကျွန်တော်က community ခေါ်တဲ့လူအဖွဲ့အစည်းတွေမှာပဲကျွန်တော်နေမယ်တာမန်ပြည်သူတယောက်လိုပဲကျွန်တော်နေမယ်အတို့ရဲ့နင့်နာဆုံးရှုံးမှုတွေကိုကျွန်တော်နားထောင်မယ်ပြီးတော့ကျွန်တော်တိထားသမျှကိုပြန်လဲအခွင့်အရေးတွေကိုပြန်လဲမျှဝေမယ်ပြီးတဲ့အခါကျရင်အဲ့ဒီအခွင့်အရေးတွေရအောင်လို့ဘယ်လိုသုံးဆဲမလဲဘယ်လိုတာဝန်စုပေါင်းယူကြမလဲဆိုတော့ကျွန်တော်အမှုပညာပါတဲ့နည်းတွေနဲ့ကျွန်တော်လက်တွဲကျင်တယ်ပေါ့ဟုတ်ကဲ့ဆိုတော့အကိုကအမှုပညာကိုလည်းအများကြီးအားကဲထားတဲ့အခါကျတော့လေဟိုအမှုပညာဆန်ဆန်ပဲကျွန်တော်ပြောကြရေးဆိုရင်အကိုရဲ့ဘဝနောက်ကြောင်းကြည့်လိုက်တော့ဒီတောကခြေရာတွေတွေ့နေရတယ်လေအဲ့ဒီတောကခြေရာတွေယရနာဖြစ်လာအောင်အကိုဘယ်လောက်ထိလုံနိုင်အောင်မလဲခင်ဗျာတခုရှိတာကကျွန်တော်တို့ဟိုကြံခင်းတခင်းကိုရလိုက်တဲ့ဥပမာမျိုးပါပဲအကြံခင်းကိုကြံလို့လက်ညှိုးထိုးအောင်ကြံလောက်နေပဲပြီးသွားမှာပေါ့ဗျာတရားချက်တတ်တဲ့နည်းပညာရှိရင်တရားဖြစ်မှာပေါ့ branding ချက်တတ်ရင်ပုံပြီးတော့ရမှာပေါ့အဲ့တော့ကျွန်တော်တို့ကဘဝရဲ့အတွေ့အကြုံမှန်သမျှဟိုစိတ်ရဲ့အနာရီရတွေပဲဖြစ်စေတည်ငကလေးရလိုက်တဲ့မမေ့နိုင်ကြပျော်ရှင်မှုပဲဖြစ်ပါစေပေါ့အဲ့ဒါတွေပြန်ပြီးတော့လူတွေကိုမျှဝေရတာပဲတကယ်ကြတော့မျှဝေတဲ့နေရာမှာကျွန်တော်တို့ပေးခြင်းတဲ့တည်ငစကားကိုထည့်တယ်ပေါ့အဲ့ဒီခါမှာလူအများစုလိုက်နိုင်တဲ့အမှုပညာပုံသဏ္ဍာန်တစ်ခုကတကယ်လိုပါတယ်ကျွန်တော်စီမှာခင်ဗျားစဉ်းစားကြည့်ပါလူတွေ TV ရှင်းမှာဆွဲလိုက်ပြီးတော့မထထမ်းဖြစ်နေတဲ့ TV series တွေရှိပါတယ်အဲ့ဒါတွေအကုန်လုံးကပြည်တွင်းရမဟုတ်ဘူးနိုင်ငံတကာကဖြစ်နေတယ်ကျွန်တော်တို့ဘာလုပ်နိုင်မလဲဒီနေရာမှာအစားထိုးနိုင်ရမယ်ကျွန်တော်တို့ပြောခြင်းတဲ့လူအခွင့်အရေးနဲ့ပတ်သက်လို့ဒီမိုကရေစီရေးနဲ့ပတ်သက်လို့ဟိုတရားမျှတမှုနဲ့ပတ်သက်လို့ပေါ့လေကျွန်တော်တို့အကုန်လုံးအမှုပညာသမားတွေပေါင်းပြီးတော့ကျွန်တော်တို့ဆီမှာတကယ်စေတနာဝန်ထမ်းလုပ်ချင်တဲ့အမှုပညာသမားတွေရှိတယ်ဗျဒါရိုက်တာတွေရှိတယ်တရုတ်ဆောင်တွေရှိတယ်ဟိုစာညွှန်းရေးမဲ့လူတွေရှိတယ်ကျွန်တော်တို့ဗျာအဲ့ဒါတွေအကုန်လုံးပေါင်းပြီးတော့လူတွေကိုတကယ်လို့လူဟာအခွင့်အရေးချင်းအတူတူပဲဒန်းတူညီမျှမှုကအရေးကြီးတယ်တရားမျှတမှုကဗရဏလွတ်လပ်ခွင့်တွေအဓိကဆိုတာမျိုးကိုတကယ်ကိုယုံကြည်လာအောင်ကျွန်တော်လက်တွဲပြီးတော့လူတွေကိုမျှဝေတာမျိုးကျွန်တော်လုပ်ချင်တယ်ပေါ့လူတွေဆိုတဲ့အနေအထားမှာဒီကျွန်တော်တိုင်းရင်းသားတွေအကုန်လုံးကိုခြုံပြီးတော့အဲတဲ့ကျွန်တော်တို့ပြည်တော်စုအကြောင်းပြောရင်တိုင်းသားအကြောင်းအမပါလို့မရပါဘူးတကယ်တော့ခင်ဗျားဒီမိုကရေစီကိုပဲသွားရင်သွားရင်ခင်ဗျားအေဂျင်တာရဖွံ့ဖြိုးတိုးတက်ကြိုက်တဲ့နိုင်ငံတော်ကြီးပဲသွားသွားတိုင်းရင်းသားမပါပဲနဲ့တော့ခင်ဗျားဘယ်မှလည်းမရောက်ဘူးတိုင်းရင်းသားရဲ့အရေးကိစ္စဟာကျွန်တော်တို့ရဲ့အမြဲတမ်းတွဲပြီးတော့စဉ်းစားရမယ့်ကိစ္စပါဒါကျွန်တော်ယုံပါတယ်ဟုတ်ကဲ့ဟုတ်ကဲ့အခုအချိန်ရလဲတော့ဖြစ်တော့လေအခုနောက်ဆုံးအနေနဲ့ပေါ့ကျွန်တော် RFV ရောဗာမြအကြံဉာဏ်ပေးခြင်းလဲခင်ဗျားကျွန်တော်နားလည်ထားတာကောဒါကတော့ဟိုဒီမိုကရေစီရေးအတွက်တထတအားကနေပြီးတော့ဟိုထုတ်ပြန်ကြားထုတ်လွှင့်တဲ့ဌာနတခုလို့ကျွန်တော်မြင်တယ်ပေါ့ဒါဟာလိုအပ်ချက်ရလဲပေါ်လာတယ်လို့ကျွန်တော်မြင်ပါတယ်အဲတခုပဲရှိပါတယ်တကယ်ပြည်သူတွေလိုအပ်နေတဲ့တောင်းကိုခင်ဗျားတို့ရောက်အောင်ပို့ပေးနိုင်လားနောက်တစ်ခုလူတွေရဲ့တောင်းတမှုဟာဟိုဖြောပြင်းရေးတသက်မဟုတ်တော့ပါဘူးအဲ့ဒါသိရေးကြည့်ပါတယ်အဲကျွန်တော်ဆီမှာဖြောပြင်းရေးကနည်းနည်းများနေတယ်အဲ့တော့တကယ်တော့ကျွန်တော်ပညာပေးတယ်ဆိုတဲ့စကားလုံးလည်းမသုံးညင်ဘူး။ဘာလဲဆိုတော့မျှဝေတာကိုကျွန်တော်လိုချင်တယ်။ကျွန်တော်တို့လမ်းကြောင်းတွေကိုဖော်ပြမယ်။အချက်လက်တွေကိုပေးမယ်။ပြည်သူတွေကိုစဉ်းစားခွင့်ပေးမယ်ပေါ့။အဲ့တော့ပြည်သူတွေပူးပေါင်းဆောင်ရွက်နိုင်တဲ့အရာမှအောင်မြင်တယ်လို့ကျွန်တော်ယုံကြည်တယ်။ဒါကြောင့်မလို့သတင်းဌာနတစ်ခုဟာပြည်သူလူထုရဲ့ audience ကိုပရိသတ်ပဲဖြစ်ဖြစ်ပေါ့။ပရိသတ်လူထုတွေရဲ့ပူးပေါင်းဆောင်ရွက်မှုပါတဲ့အတန်းလင်းဌာနမျိုးဖြစ်ပါစေ။ကျွန်တော်တို့ထင်ရှားတဲ့လူတွေကြီးပဲမဟုတ်ဘဲနဲ့အညတရပြည်သူတွေကျွန်တော်တို့ထက်ပို့ပြီးတော့ကောင်းအောင်ပြောနိုင်မဲ့တကက်ခံစားချက်တွေကိုထင်ဟပေါ်လင်းစေမဲ့အဲ့ဒီအညတရပြည်သူတွေကိုခေါ်ပြီးတော့တွေ့ဆုံမေးမြန်းကန်းနေသူတို့ရဲ့သဘောထားတွေကိုပြန်တင်ပြပေးနိုင်ပြီးတော့ပြည်သူရင်ခုန်သာနဲ့အတူပြည်သူရဲ့ငိုတံပြည်သူရဲ့ရည်သာဟာခင်ဗျားတို့သတင်းဌာနရဲ့အတန်တွေဖြစ်ပါစေလို့ကျွန်တော်ဆန္ဒပြုပါတယ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါ